မင်္ဂလာပါမြန်မာပြည်သူများခင်ဗျာဒီကနေ့ကတော့ဇူလိုင်လ25ရက်နေ့2022ခုနှစ်အမေရိကန်နိုင်ငံနယူးယောက်မြို့ခြေဆိုင်ပျော်သူညီကိုတော်များညီညာရေးကောင်စီမှ EC စင်ကိုမြန်မာပြည်သူများထံတင်ဆက်ပေးနေပါတယ်ကျွန်တော်ကတော့ညီညာရေးကောင်စီရဲ့အမေရိကန်နိုင်ငံဆိုင်ရာဒါရိုက်တာဇော်မင်းဖြစ်ပါတယ်ကျွန်တော်မေးမြန်းမယ့်ပုဂ္ဂိုလ်ကတော့ရှီလီလုံရေတော်ဘုံကြီးရဲ့ခေါင်းဆောင်တစ်ဦးဖြစ်တဲ့ကိုမိုးဟင်းဖြစ်ပါတယ်ကိုမိုးဟင်းခင်ဗျာကိုမိုးဟင်းက1988ခုနှစ်ကရန်ကုန်တက္ကသိုလ်တမိုင်းမဟာဝိဇ္ဇာကျောင်းသားဖြစ်ကျောင်းတက်နေချိန်မှာအသက်24နှစ်မှာရှီလီလုံကျောင်းသားခေါင်းဆောင်ဖြစ်လာခဲ့တယ်လို့ကျွန်တော်တို့သိထားပါတယ်ဟုတ်ကဲ့ဒါ့အပြင်ရှီလီလုံမတိုင်ခင်ခုနှစ်1982ခုနှစ်ကဆယ်တန်းအောင်ငယ်တုန်းကအသက်16နှစ်18နှစ်မှာမြေမျိုးစစ်တက်ကသူဘုဒ္ဓနဲ့အပတ်စဉ်29ကိုတက်ရောက်ခဲ့ဘူးတယ်လို့လည်းကိုမိုးဟင်းရဲ့ကိုရေးအချင်းချုပ်မှာဖော်ပြထားတာကိုကျွန်တော်တို့တွေ့ရပါတယ်မှန်ပါတယ်ဒါကြောင့်မို့လို့မြန်မာနိုင်ငံရဲ့ခေတ်သစ်တမိုင်းမှာမကြာမကြာကြားနေရတဲ့မြေမျိုးစစ်တပ်ကတူရဲ့အကြောင်းကိုကိုမိုးဟင်းရဲ့အတွေ့အကြုံနဲ့ခန်းစားချက်တွေကိုဖိပြရတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ဇန်အောင်နဲ့နှစ်ပေါ့ဗျာ1982ခုနှစ်ဟုတ်ကဲ့ကျွန်တော်သက်16နှစ်ပေါ့ဗျာဟုတ်ကဲ့အဲ့ချိန်မှာကျွန်တော်တို့နိုင်ငံမှာလည်းအဲ့ချိန်ကဆောင်းဝင်စီကြောင်းပေါ့ဗျာ။ဟော RID ပေါ့။ဟော DSC ဘာလို့ပါတင်မောတာလဲ။အဲ့ဒါလေကျွန်တော်ခေကျွန်တော်တို့ခါမှာတော်တော်လေးကိုလူငယ်လေးရမှာဒါပဲရှိတယ်။အော်ကျွန်တော်ကလည်းကျွန်တော်ရဲ့ဖခင်ကဘာမှတက်မလို့ဘူး။စတ်ထွန်ရဲ့ခဲမှာပါခဲ့တယ်ပေါ့ဗျာ။ကျွန်တော်အဖေကဂျင်နန်ကျောင်း BOC မှာဘလို့တမအင်းလေးခေကိုရန်အောင်တာပေါ့။ဝန်ဆီးပေါ့ဗျာအဘကြောင့်ဆန်းခေါင်းဆောင်နဲ့ PIE တက်စီဂျန်နန်ကျောင်းရောက်လာတဲ့အခါကျတော့မြောက်ဖက်မှာရှိတဲ့ဒီမင်းညာတို့နန်းလေးတို့မှာရှေ့အင်္ဂလိပ်ကိုတိုက်ဖို့တက်သွားတော့ပါဗျာဂျန်နန်ကျောင်းဖျက်တဲ့အခါကျတော့ကျွန်တော်ဖေက PIE နဲ့ပေါသွားတယ်ပေါသွားရင်အဲ့ဒါရှော့ပေါသွားလိုက်တာဗမာလူလိုက်တက်မှာဗမာကာဝေးတက်မှာနောက်ထပ်ကျဗမာတက်မှာပြန်ဖွဲ့တော့လေကျွန်တော်ဖေပါတယ်နောက်ပိုင်းလူလိုက်ရေးခေနောက်ပြည်ရင်းစစ်အကုန်ပါခဲ့တာပေါ့အဘိုဒနာပတ်စဉ်ဆက်နေကြတော့ဘဝတမဘိုဒနာကြောင့်ပတ်စဉ်ဆက်နေကြီး၆ခုခုနှစ်ဟုတ်ကဲ့ကျွန်တော်ဖေကခင်မောင်းဟုတ်ကဲ့အခုတော့ဆုံးသွားချပါပြီဟုတ်ကဲ့အဲ့တော့ကျွန်တော်ကစစ်ဘုရားရဲ့တားဖြစ်တယ်ပေါ့ဗျာဘဝတမတော့ခဲမှာပဲကျွန်တော်တို့ကဟိုအတိုင်းဝဲမှာငငယ်ရကြီးခဲ့တာပေါ့အဖေတက်ရင်းလေးရတယ်ဟုတ်ကဲ့အဲ့ဒါနဲ့ကျွန်တော်ဘုဒ္ဓနံ DSC ကိုပါဝါ165ရောက်ကျွန်တော်ခေတ်ကခေါ်တော့ဟုတ်ကဲ့165ရောက်ခေါ်တော့ပတ်စံ20ခုပေါ့ဗျာကျွန်တော်ရန်ကုန်ကနေပြီးတော့စစ်တပ်အတွင်းလေဟာတိုင်းဝါမန်လေးမန်လေးကျတော့ကျွန်တော်တို့မင်းတို့စစ်တပ်ဆိုတော့ကားရီလာခေါ်ရရဟုတ်ကဲ့အဲ့ဒါမင်းတို့စစ်တပ်ကိုရောက်သွားတယ်ပေါ့ဗျာဟုတ်ကဲ့ရောက်သွားတဲ့ခါကျတော့စစ်တပ်ကတူရဲ့သဘောတဘာဝတော့သူဆောင်ဘောကတော့ DSC ဘရောမနဲ့နဲ့မချပါဘူးစစ်တပ်ကတူဘရောမနဲ့နဲ့မချပါဘူးဟုတ်ကဲ့အဲ့မှာဗာလဲဆိုတော့ကျွန်တော်ဘရောတိုင်ရင်၄ရင်းရှိတယ်ကြာအနောထား၄ရင်းတော့အောင်စီကအောင်ဆန်းကျွန်တော်အောင်စီကတဆုခုနကျွန်တော်တဆုကျွန်တော်တို့တဆုဘောကဘုံမှုခမောင်းကျွန်တော်အဖေနဲ့လည်းပဲဟုတ်ကဲ့အဲ့ဒါနဲ့မင်းကြတဲ့ကျွန်တော်တို့ကစာတင်ရမယ်ဗျာကျွန်တော်တို့စစ်တီဝိုင်းနဲ့လာပေါ်တာပေါ့စာစာနေ့နေ့ပိုင်းကျတော့ကျွန်တော်တို့ကစစ်ပညာတင်ရတာပေါ့ဗျာညာပိုင်းနေပါလေပေါ့အဲ့ဒါနဲ့ကျွန်တော်စစ်တနန်တက်နေတဲ့အချိန်မှာပဲကျွန်တော်ကျမ်းမာရေးထိခိုက်လာကျွန်တော်ဆက်သွားရတဲ့တိတ်မကျမ်းပါဘူးရန်ကုန်ကနေဆက်သွားရတဲ့တိတ်မကျမ်းပါဘူးအဲ့မှာကျွန်တော်ကျမ်းမာရေးထိခိုက်လာတဲ့အခါကျတော့ကျွန်တော်ဈေးကိုတက်ရမင်းတို့စစ်စေးဆေးုပ်တဲရတော့အဆေးုပ်မှာဆေးုပ်တဲရတွေကများလာစစ်တနမလိုက်နိုင်လို့ဖြစ်လာတာပေါ့ဗျာအဲ့ဒါနဲ့ကျွန်တော်ဘုံဝီတိတ်ဆိုင်အကြောင်းကြီးကခေါ်တွေ့တယ်ခေါ်တွေ့တဲ့ခါကျတော့ကျွန်တော်အမေပါကျွန်တော်အမေကိုခေါ်လိုက်တယ်ဗျာဒဝိတ်တက်ကိုလမ်းဝိုင်းလမ်းခေါ်လိုက်အကြောင်းကြီးဝန်ထမ်းထဲမှာကျွန်တော်အမေနဲ့ကျွန်တော်နဲ့ကိုမေးတယ်ဘုံဝီတိတ်ဆိုင်က
အမေရဲ့တောင်းဒီစစ်တပ်သူမှဆက်ထားကြတာပြန်ခေါ်သွားကြတာမေးတော့အမေကငိုတော့ဗျာအမေအဲ့တော့ငိုတဲ့ကိစ္စကိုကျွန်တော်ဘာသာမပြန်နိုင်ဘူးဘာလို့အမေငိုလဲဆိုတာအမေရဲ့မျက်ရည်ကိုကျွန်တော်အဲ့တော့ဘာသာမပြန်နိုင်ခဲ့ဘူးဗျာကျွန်တော်အမေကွယ်တော်သွားပါပြီအတော့ခွန်နှောင်းနဲ့ကိုကိုနဲ့ကကျွန်တော်ဒီနေရာကနေအမေကြောလိုက်ပါတယ်ဘာလို့အမေငိုလဲဆိုတော့သူ့အောင်ကြားရတယ်ဗျာစစ်တပ်ကတမန်တော်ရာရှိတယောက်ဗျာတားနေအောင်ရှိရတယောက်ကလည်းစစ်ဖို့မဖြစ်ဘူးဗျာအဲ့တော့နောက်တယောက်တားငယ်ကိုကြတော့သူကသူ့အောင်ကြားရဲ့နေရောင်ခြေရောင်နင်းစေချင်တာပေါ့ဗျာအမေကလည်းသိပညာတက်ကြည့်လို့မဟုတ်ဘူးခါကြတော့တားကိုစစ်ဖို့ဖြစ်စေချင်တာပဲရှိတာပေါ့ကျွန်တော်ကအမေရဲ့ဆန္ဒအမေရဲ့မျက်ရည်ကိုလွန်ဆန်ပြီးတော့ကျွန်တော်စစ်လက်ကိုထွက်ဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်ကျွန်တော်ဘုံဘွေးသိမ်းဆန်ဖြောင်းပြပါသေးတယ်မပြန်ဘူးဗောဗျာစစ်လက်ကကျွန်တော်ဘောအတွက်အကောင်းဆုံးဖြစ်လိုက်မယ်လို့ပြောတယ်ကျောင်းကြီးဘုံဘွေးသိမ်းဆန်နဲ့အမေနဲ့တားတဲ့ကြားထဲကနေပြီးတော့ကျွန်တော်စစ်လက်ကနေပြီးတော့တရားဝင်လွတ်ထွက်ခဲ့တယ်ကျွန်တော် RTH ပေါ့ဗျာ return to home ပေါ့ဟုတ်ကဲ့အဲ့ကနေပြီးတော့ကျွန်တော်ရောင်တက်သူပြန်ရောက်သွားတယ်ဟုတ်ကဲ့။အရန်တော့သူတန်ရောက်တဲ့ခါကျတော့သမိုင်းဌာနမှာပထမနေ့ကျောင်းသားနဲ့ပြန်ဝင်ရတယ်ဗျာ။တနေ့ဆုံးသွားတာပေါ့ဗျာ။ဟုတ်ကဲ့။1989မှာကျွန်တော်ဘွဲရတယ်။1988မှာကျွန်တော်မဟာဝိဒ္ဓတက်တယ်။ဟုတ်ကဲ့။အချိန်မှာပဲဒီဖုံးမော်တို့ကြဆုံးတာနေစပြီးတော့ကျွန်တော်ရောင်တက်သူတွေမှာကျွန်တော်ကျောင်းသားတွေစားပြပွဲဖြစ်လာတဲ့ခါကျတော့ကျွန်တော်ကလည်းကျွန်တော်ရှေ့မှာမြင်ရတဲ့မဟုတ်မတရားတာတွေမှန်တယ်တော့ကျွန်တော်လည်းမခံနိုင်ဘူး။ကျွန်တော်ကအပြာတမောဘရောင်းလေးသူဖြစ်တယ်စစ်တပ်မိသားစုဖြစ်တော်လည်းပဲအဲ့ချင်းကမဆန္ဒအစိုးရရဲ့ဖိနှိမ်မှုကကျောင်းသားတွေမတရားဘူးလေ။နောက်ကျောင်းသားတွေရစရာတွေကမှန်တယ်။ပြည်သူလူထုတောင်းဆိုမှုကဒီမိုကရေစီနဲ့လူ့ခွင့်ရေးတောင်းတာမှန်တယ်။အငွေဆက်ဥပိ္ပစာတွေအင်းအံကံမောင်ချစ်တဲ့ဘက်မှာကျွန်တော်ကိုယ်တိုင်ပါတဲ့ခါကျတော့ကျွန်တော်တို့အင်းအံကံမောင်မှာရှေ့ကျောင်းသားတွေလုံလေးနေမှာမတရားရိုက်မြက်ပြီးတော့ရဲ့ဆက်ဆက်နေတော်ကြီးမှာနေမဲ့တိုင်းပြည်လိုပဲ။အဲ့နဲ့ကျွန်တော်ကိုယ်နဲ့မြင်ရတဲ့ကျွန်တော်ကိုယ်နဲ့အဲ့ဟာရိုက်ခံခဲ့ရတဲ့ကြတော့အဲ့ဟာစပြီးတော့ကျွန်တော်ရှင်လုံးဂျီရောဘုံကြီးအောင်မြောင်ဆင်ရဲမှာဆိုပြီးတော့ကျွန်တော်ရှင်လုံးဂျီရောဘုံကြီးရဲ့အဓိကကောင်းဖြစ်လာခဲ့တာဒါတပိုင်းအဲ့မှာပူပူသေးဆိုတော့မင်းကိုယ်နဲ့တော့လက်တွဲတာပူပူကြီးလို့နဲ့ပေါ့ဗျာဘာကသားရဲ့ဘာထောင်းအမိုင်းတော့ဒီဘုံတတိပိုင်းဖြစ်ပေါ့ဗျာဒါပေမဲ့တပိုင်းဒါပေမဲ့မင်းမစစ်တဲ့လူကြောင့်ကျွန်တော်ပြန်ဆက်ရလို့ရှင်မင်းမစစ်တဲ့လူကဆက်အာနာရှင်စနစ်တည်ဖက်စစ်စနစ်တည်နော်ဒါရင်လည်းဘာမှမပတ်သက်ဘူးမင်းတို့စစ်တပ်ကတူမှာစိရနာရှင်စနစ်ကိုအထောက်အပံ့ပေးမဲ့တင်တာနဲ့လုံးဝမပေးဘူးနော်မင်းတို့စစ်တပ်ကတူကတိုင်းပြည်ကတပ်မတော်ကိုရှိရတယ်အဲ့တပ်မတော်မှာအဲ့တပ်မတော်စနစ်ကြဖွဲ့စည်းရတပ်မတော်အတွက်ကိုအရာရှိခေါင်းတွေဝှက်ထုတ်ပေးဖို့ဟာမင်းတို့စစ်တပ်ကတူရဲ့တောင်းပန်ဖြစ်တယ်ကျွန်တော်ဒါတော့ကျွန်တော်မင်းတို့စစ်တပ်ကတူရဲ့နေရက်တွေကိုကျွန်တော်ကျေးဇူးတင်တယ်ကျွန်တော်နေနိုင်ခဲ့တဲ့ကာလတွေမှာမျိုးစစ်စစ်တဲ့သူကကျွန်တော်ကိုတင်ပြလိုက်တဲ့အ ਨੇ ချင်းသောပညာလေးပေါ့ဗျာ။ဘောလုံးမှုပညာပေါ့။နော်စိတ်ထားပေါ့။လူကြီးလူကောင်းတယောက်ဘယ်လိုနေထိုင်ရမလဲဆိုတော့ကိုယ့်ရဲ့ဒဲအောင်ငယ်လားကိုယ့်ရဲ့ရဲဘော်ရဲဘက်တွေကိုဘယ်လိုဆက်ဆံရမလဲဆိုတဲ့အတက်ပညာပေါ့။တင်ပြတယ်။နော်။ဆရာနာရှင်စနစ်တို့လူလူကိုဖိနှိပ်ဖို့ဘာမှမတင်ပြဘူး။ပြဿနာက1988ခုနောက်ပိုင်းအစပြီးတော့ကျွန်တော်တို့ဗမာတပ်တော်ကလည်းလူထောက်ခံမှုမရဘူးဖြစ်နေရဗျာတခါဘမကြီးမကောင်းတော်နေခဲ့တဲ့ဒေတာဆိုင်ရာကောင်းတော်တွေဘာတွေအကုန်လုံးဝင်ကြီးကြီးစစ်ဖို့ကျွန်တော်များလည်းမျိုးစစ်တဲ့လူဇင်းတွေဖြစ်တာများတယ်အဲ့ဒီခါကျတော့လူတွေကခါရစစ်တဲ့လူတွေတွေ့တယ်စစ်တဲ့လူဇင်းတွေဆိုပြီးတော့အဲ့လိုဟိုအတိုက်ခံဘက်ကအဲ့လိုမျိုးကြည်လာများတယ်အဲ့မဆန်ဘူးဗျာလူတယောက်လူတို့ကိုဖိနှိပ်တယ်လူလူစီရလန်စားရလူလူကိုမကောင်းဘူးဆိုတာကျွန်တော်ဝေယဝိဆတ်ဆောင်းတဲ့နေရာမှာရှင်းနေတာပဲเนาะနိုင်ငံရေးပါတီထဲမှာရှင်းနေတာပဲကျောင်းဆက်ကျောင်းထဲမှာလည်းရှင်းနေမှာတက္ကသိုလ်ဆရာထဲမှာလည်းရှင်းနေတာပဲဒါသူ့ရဲ့လူပုပ်ဖို့ရဲ့ငဘူဗီဇာနဲ့ပဲဆိုင်နေเนาะမျိုးစစ်တဲ့ကသူဇင်းဘာမှမပတ်သက်ဘူးဒီကိစ္စဟုတ်เนาะကောင်းတဲ့လူလည်းအများကြီးပဲကဘာမောင်းမမောင်းဟုတ်ကျွန်တော်မျိုးစစ်တဲ့ကသူမှာဆိုလို့ရှိရင်အဓိကတင်ထားပြီးတဲ့ပညာရဲ့တရားအမေရိကန်နိုင်ငံ West Point စစ်တပ်ကတူကနောက်အင်္ဂလန်နိုင်ငံ Sinha စစ်တပ်ကတူနဲ့ဂျပန်နိုင်ငံစစ်တပ်ကတူတုံးကြီးကောင်းတာတွေပေါင်းပြီးတော့တင်လာပြီးတော့တော့
မကောင်းတာတစ်ခုမှမပေါ့ဘူးနိုင်ငံတကာနိုင်ငံမှာတော့စိတ်တို့ရှိရမှာပဲဘယ်ဆိုရပဲတဲ့ဗျာဟုတ်ကဲ့အတော်ဆန်းစစ်ကြီးပဲကောင်းအောင်ဖြစ်ဖြစ်ဘယ်လိုပဲကောင်းအောင်ဖြစ်ဖြစ်နော်ဗမာတပ်မတော်လည်းရှိနေမှာပဲဗမာတပ်မတော်ကောင်းအောင်ဖို့ရရှိတယ်မတို့ဘူးမျိုးစိတ်ကတော့ရှိကိုရှိရမယ်နော်ကျွန်တော်တို့နိုင်ငံမှာမဟုတ်ဘူးအမေရိကန်နိုင်ငံမှာလည်းဒီလိုပဲနော်ဒီမိုကရေစီနိုင်ငံဆိုတဲ့အမေရိကန်နိုင်ငံကြီးမှာလည်းပဲ West Side စိတ်ကတူဆိုတာခင်ဗျားနဲ့ကျွန်တော်တို့လည်းရောက်ခဲ့တာပဲနော်ကျွန်တော်တို့ဒီရောရဲ့အထက်နိုင်ငံတရာလောက်မှာရှိတဲ့ဟိုက်စင်ကြီးကြွေဝါရဲမဟာဗျောတောင်ဟုတ်မှာတည်ထားတယ်ဒီ West Side စိတ်ကတူကအမေရိကန်နိုင်ငံရဲ့လွတ်လပ်ရေးဖခင်ကြီး General George Washington 1856အင်္ဂလိပ်ကိုတော်လိုင်းလွတ်လပ်ရေးတိုက်ပွဲဆင်နွဲပြီးအတော်လိုင်းကလာပြီးဆုံးကံဒီလောက်မှာပဲ George Washington ကနေပြီးတော့နာကအမေရိကန်တပ်မတော်တွေရန်ရှိကောင်းနေမွေးထုတ်ဝေးဖို့ဆိုပြီးတော့ဟာစင်ပြည့်ကမဟာဗျောတက်တောင်ကုန်းပေါ်မှာပဲဒီဘက်ကဘယ်မောင်တိန်ဆိုတာဘောမုံတောင်တန်းနေနော်အဲ့ပေါ်မှာဒီနေရာမှာဂျော့ဝါရှင်တန်ကိုရယ်ပနဲ့ရိုက်ပြီးတော့စစ်တပ်ကတူတဲခဲ့ဝက်စ်ပိုင်းဟုတ်အမေရိကန်နိုင်ငံက1896ကစပြီးတော့ဒီနေ့အထိအမေရိကန်နိုင်ငံတမိုင်းတစ်လျှောက်လုံးမှာလဲအဲ့ဝက်စ်ပိုင်းစစ်တပ်ကတူကဆင်းလာတဲ့ဘူတော်နေရာရှိတဲ့နေပြီးတော့အမေရိကန်နိုင်ငံကြီးကိုအမေရိကန်တပ်မတော်ကိုခေါင်းဆောင်သွားတာ1865အမေရိကန်ပြည်တွင်းစစ်မာရနှစ်ဖက်လုံးမှာပါနေတဲ့နောက်ပိုင်းကလင်ကွန်တက်နေတဲ့တောင်ပိုင်းကတဘုံတက်နေနှစ်ဖက်စလုံးမှာနောက်ပိုင်းကဆိုလို့ General Grant တောင်ပိုင်းတက်မှာဆို General Lee အခုစလုံးကမင်းတို့စစ်တပ်ကဟို sorry ကျွန်တော်တို့ West Point စစ်တပ်ကတူမာတူတက်ခဲ့တဲ့ဘူလောင်းနေဟုတ်ပါ Grant ဆိုအမေရိကန်သမ္မတနဲ့ချင်းဖြစ်ဟမ်အဲ့ General Lee ဆိုလို့ရှိရင်ပို့ပြီးတော့မှစစ်တပ်ကတူမှာ General Grant နဲ့ကိုသူကပို့ပြီးတော့ Grant ဖြစ်တယ်အစ်စ်ညံ့နောက်တစ်ခါ General Lee ဆိုလို့ရှိရင်အမေရိကန်တပ်မတော်မှာလူကြိုက်အများဆုံးဗတုကြီးဖြစ်တတ်မှတ်ခံတဘုံတက်ကခေါင်းဆောင်ဖြစ်ရှုံးသွားလို့တခါအဲ့ဘက်မှာလည်းဟိုဘက်ဒီဘက်ဆို West Point ကဘူတော်ရာရှိတွေပဲနှစ်ဖက်တိုက်ကြတာနောက်တစ်ခါကျွန်တော်တို့ဒီဗီရကဘာစစ်ကြီးဥဆောင်နေတဲ့နော်ဒီ Normandy ကိုဥဆောင်ခဲ့တဲ့ဗလူးဂျီအိုက်ဆန်ဟောင်းဝါဆိုလို့ရှိရင်ကျွန်တော်တို့ West Point ဆင်းမယ်တခါကိုရီးယားစစ်ပွဲကိုတိုက်ခဲ့ပြီးတော့နော်ဝင်တိုက်ခဲ့တဲ့ဗလူးဂျီမက်အာသာလည်း West Point ဆင်းမယ်အခုတော့ West Point စစ်တပ်ကတော့ဆင်းလာတဲ့ဗလူးဂျီတွေကအမေရိကန်တပ်မတော်တွေအများကြီးဖြစ်တယ်အမေရိကန်တပ်မတော်တွေကိုကြောင်းလဲစေခဲ့နော်အဲ့တော့စစ်တပ်ကတော့ဆိုတော့နိုင်ငံတိုင်းငံမှာအမ်ပရက်ဂိုလူးဆောင်တစ်ခုအဲ့ကျွန်တော်တို့နိုင်ငံမှာလဲကျွန်တော်တို့နိုင်ငံရဲ့အနာဂတ်မှာလဲကျွန်တော်တို့တော့အတိတ်မှာအနာဂတ်မှာကျွန်တော်တို့စစ်တပ်ကတူဘောတကွာရှိရမယ်ဘယ်ဆိုရဒီမိုကရေစီနိုင်ငံပဲဖြစ်ဖြစ်စစ်တပ်ကလည်းခင်မြင်ရမယ်စစ်တပ်ကတူကခင်မြင်ရမယ်အတွက်တော့စစ်တပ်ကတူကတော့ရှိရမှာเนาะအဲ့ဒါကြောင့်ကျွန်တော်ဒီနေ့အမေရိကန်ကိုရောင်းနေတယ်ဒီမိုကရေစီရှိဒီမိုကရေစီရှိကိုကျွန်တော်အဲ့ဒါတော့ဂျူပန်နေတယ်ဂရီနီယန်ရေကိုဂျူပန်နေတယ်တခုတည်းသောဘာမှတခုတည်းသောဘယ်အောင်တက်မှာဖြစ်မှာကိုကျွန်တော်ဂျူပန်နေတော့လည်းပဲကျွန်တော်ကို2018ရဲ့တားကတနင်္လာနေ့ပညာသင်ပေးခဲ့တယ်နော်မင်းတို့ရဲ့ challenge ပြင်အောက်ကမင်းတို့စစ်တပ်ကတူကဆရာနာရှင်စနစ်နဲ့ဘာမှမပတ်သက်ဘူးနိုင်ငံရေးနဲ့ဘာမှမပတ်သက်ဘူးနော်စစ်ဘူစိုးခြင်းကောင်းခြင်းတွေနဲ့ဘာမှမပတ်သက်ဘူးစစ်တပ်ကတူကစစ်တပ်ကတူ possession မှာပဲအဲ့တော့ကျွန်တော်စစ်တပ်ကတူကလည်းရန်ကုန်တပ်ကတူလိုပဲကျွန်တော်ရဲ့မိခင်တပ်ကတူတစ်ခုဖြစ်ခဲ့တယ်ဒါကြောင့်စစ်တပ်ကတူကနေရည်တွေကိုလည်းကျွန်တော်နော်ကျွန်တော်အနေနဲ့အများအားအမှတ်ရနေပါပါနောက်တစ်ခါကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ခေတ်မီတန်းမတော်အတွက်လည်းနော်ကျွန်တော်တို့မြန်မာလူငယ်တွေအတွက်ဒီကျက်ပုံမှုခေတ်မီပြီးတော့ပညာရေးတွေတင်ပြနိုင်တဲ့မျိုးစစ်တပ်ကတူပူကောင်းတဲ့မျိုးစစ်တပ်ကတူဖြစ်လာပါစေလို့ကျွန်တော်ဆန္ဒမျှရှိနေပါတယ်